นี่ยังไม่มุ่งเนี่ยสบายแล้วแต่เนี่ยสักเช่นเนี่ยฟันเนี่ยอาจูได้หลบไปยาวแล้วค่ะสักช่องหนึ่งป่ะ It's your birthday today What does that mean I guess I'll try to explain that many years ago on this dayเราเงี้ยเราบอกนักศึกษาว่าจีโอจีนี่บอกเนาะอันมันนักศึกษาเนี่ยนักศึกษาตอนเราก็ส่วนเราเงี้ยได้รู้เปลี่ยนยังไงถ้ามองยามาประเทศก็ไม่เล่นจริงอันมันไม่เปลี่ยนจริงนี่วันนี้จะสปรายเล่นตอนนี้อะไรอย่างสปรายก็คือตอนนี้เลยอ่ะคุณเราติวเลยมันน่าสวยอ่ะไอ้ยังถอดละลิรอบพี่เพื่อนสุดละมันน่าก็คนนั้นไอเดียดูจังเนี่ยสมติวยังทำอะไรอ่ะเราลาบีสปรายเลยอันนี้มันไม่ใช่เลยตัวเดียวแท้แท้สุดอันนี้มันลงมาเลยไม่ใช่เปล่าอ่าก็หลบไปเนี่ยฟันนี่ไม่ใช่ป่ะทีนี้มื้อนี้แหละผิดแต่พี่ว่าไอ้โหลอผุเล้ใต้มาหมดกูอ่ะจังเนาะอผุเล้ไอ้โหลတော့ဟောเฉิ่งတော့ไม่เฉิ่งอ่ะดิป่ะเนาะဟောเฉิ่งမျိုးตั้วซาเปลี่ยนแล้วตั้วซาเปลี่ยนแล้วป่ะฮะตั้วซาเปลี่ยนแล้วขอจักมาเว้ยขอได้ป่ะขอจักได้อ๋อไอ้โหลพอโหขอเองแล้วโหใส่ได้ใส่มาไม่สุซาได้มั้ยไอ้โหลမျိုးป่ะเนาะฮะไม่ใช่ยังไอ้โหลမျိုးยังဟောဟုတ်လို့လို့အပြောပါလေညီမကိုရာလည်းမမတ်ဘူးပေါ့နော်အဲအဲ့လိုနေရာတွားရတာလည်းမကြိုက်ဘူးအဲ့လိုညဘက်တွားရနေရာတွားတာလည်းမကြိုက်ဘူးအဲ့လိုစုံနေတာတငယ်ချင်းတွေအဲ့လိုစားပတ်ဆိုင်တစ်ခုလေးမှာအဲ့လိုမျိုးပဲစုံတည်တယ်ပေါ့ဟာအဘယ်လိုပြရလဲဆိုတော့ဟိုတည်ငြိမ်လာတယ်အရင်တော့ဆိုအပြင်းတွားချင်းနဲ့တငယ်ချင်းနဲ့တွားချင်းနဲ့ပေါ့နော်အဲ့လိုမျိုးရှိရအခုကျတော့အဲ့လိုမျိုးမဟုတ်တော့ဘူးအာရှေ့ဆက်ရမယ့်အနာဂတ်ကိုတွေးတယ်အဲ့လိုအပြော်ပါးတွေမမတ်တော့ဘူးပေါ့နော်အိမ်မှာပဲနေရရှူတင်မရှင်အဲ့လိုအရင်ကပျောင်းလဲသွားတယ်ပေါ့နောက်ထပ်လိုက်ရှော့လိုက်ဟုတ်နောက်ကလည်းအရင်ကထွက်တယ်ဆိုတော့တစ်လောက်တစ်ခါတော့နှစ်ခါတော့လို့သူများလို့အပတ်တိုင်းထွက်တာမဟုတ်ဘူးအဲတစ်လောက်တငယ်ချင်းတွေအဲတစ်လောက်မှာနှစ်ခါလောက်ပဲစုံပြီးသူတို့လည်းသူတို့အလုပ်နဲ့ကိုယ်လည်းကိုယ်လုပ်နေဆိုတော့အဲ့လိုပေါ့နော်ဆိုင်တစ်ဆိုင်မှာစုပြီးတော့စားကြတောက်ကြပြောကြရဲအဲ့လောက်ပါပေါ့အေးပြောကြတာပေါ့အခုနောက်ပိုင်းပူဆိုးလာသည်လားတငယ်ချင်းတွေတွေ့ပြီဆိုလေအာစိတ်တကြနေတဲ့လူနဲ့အဲ့လိုအရှိဆက်ပြောဘလို့ပေါ့နော်ဖြတ်တန်းရမယ်ဆိုတော့အပြော်ပါးရဲ့အကြောင်းနေမပြောပြတော့ဘူးဒီလားဟိုဘလို့ပြောမယ်ဟောအလုပ်တူတူလုပ်အောင်မလားစီးပွားရေးလုပ်အောင်မလားအဲ့လိုပေါ့တယောက်နဲ့တယောက်အကြံပေးရတော့အားပေးရတော့အဲ့လိုမျိုးတွေပဲရှိတော့တယ်ဘလို့ပြောရမလဲအသက်ကြီးလာလို့လားဘာလားမျိုးအဲ့လိုလောကကြီးအကြောင်းတဖြည်းဖြည်းပွန်းနာလေလားပေါ့နော်အဲ့လိုတရားရတာလို့ပဲပြောမှာအဲ့လိုမျိုးပေါ့နော်အဲ့တော့အကိုကအဲ့လိုမျိုးဖြစ်သလိုပရိသတ်ကိုလည်းပရိသတ်တွေပဲဖြစ်ဖန်နီကိုပဲဖြစ်အကုန်လုံးကိုပေါ့နော်ကိုကညဝေပြရပါเนาะအာဥပမာထားပါလူကတရားမဲ့အမျိုးဆိုရင်ဟိုတချို့ဆိုလေတခုခုတတ်မှတ်နေရတော့ဆွဲလန်းနေရတော့မိန်းကလေးဆိုပို့ဆိုတာပေါ့ဟို brand မှာအထီးအိမ်မှာဘာအဲ့လိုမျိုးရှိရလေအဲ့လိုဆွဲလန်းနေရရညမဘာတန်ဝေကတရားရလာလဲဆိုတော့ဘာတွေကမတည်မြဲဘူးလေသေကုနာပေါင်းမှမဟုတ်ဘူးလေအဲ့တော့ညမလည်းရင်တော့ကလေးတုန်းကတော့အဲ့လိုမျိုးကြိုက်တာပေါ့နော်ဒါပေမဲ့အခုနောက်ပိုင်းအဲ့လိုမျိုးဆွဲလန်းမရှိတော့ဘူးဟုတ်ပုံမှန်ဖြစ်သွားတယ်ပုံမှန်ပြန်ဖြစ်သွားအောင်အဲ့လိုဘာမှလူချင်းတတ်မှတ်တဲ့စိတ်မရှိတော့အဲ့လိုပေါ့ဒါမှန်ပါဘူးအစားတော့ခလေးဆိုတာဟာအဲ့လိုဟိုအိတ်ကိုင်းစိတ်လာရင်တိတ်မမှန်စိတ်တိတ်မမှန်အခုတမျိုးတော့ကြားတမျိုးဒီကူကဒါနေပါလို့ဒီမှာနည်းနည်းတော့တင်းငင်လာပြီပေါ့ဒါဆိုတော့အကျိုးကြီးဖြစ်ဖို့လက္ခဏာကိုနည်းပြလာဟုတ်တယ်ဟုတ်တယ်ဘာလို့ဆိုတော့လူလောကအကြောင်းတော်တော်နားလေလာပြီအဲအဲ့တဲ့အတွက်ကြောင့်ဟုတ်တယ်အပြိုးပဲဖြစ်မှာတင်